သူများတော့မပြောတော့ဘူးဆက်ဆက်ချင်းနားထောင်တော့ဘာဖီလီမှာအလောက်ပေါင်းကြည့်တ냐ဆိုငိုပါငိုမိတယ်တကယ်တကယ်အမလို့တော့တော့ညညတနိုင်ခွဲလေးလေးချင်ရင်တကယ်ငိုမိတာဒီကကြာပါရင်ဒီကအရင်ကြာပါကြာပါရင်မြန်မာဘာဆန်ပါတယ်ဒါကပကံခိတ်ကလူပါလူနေတယ်ဒီရှိပုတ်တဲရမှာအာဒီຢာလေးကတော့ပချစ်တခြင်းပေါ့နော်အစူကြီးတခြင်းလေးပေါ့လွမ်းတခြင်းလေးပေါ့အဲတခြင်းလေးကိုကျွန်တော်တို့ကပထမဆုံး recording လုပ်မှဖြစ်ပါတယ်အဲဆိုတော့ဒီကတော့နောက်မှရောက်နေပါပြီ LS ပါ Okay အဲအဆိုကျွန်တော်ဒီတခြင်းလေးပေါ့နော်ကျွန်တော်ဒီမိုးဆိုရတဲ့အလံပေါ့နော်မိန်းကလေးဆိုရမယ့်နေရာကျွန်တော်လည်းနည်းနည်းမိန်းကလေးကာလာလေးနဲ့ဒါကြီးချလိုက်တော့အတူတူဖြစ်တော့龟龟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 ဒီလောက်ခုနကနှစ်ခုချလိုက်တာအဆင်ပြေတယ်အခုက၃ခုချလိုက်မှာပေါ့နှစ်ခုချရခုနကပထမဆုံးဆိုရတဲ့ဟာတော့နည်းနေပါမယ်အခုကျွန်တော်ကပထမဆုံးဆိုတဲ့ဟာတော့အဆင်ပြေပေါ့အခုခုနကခုနကတစ်ခါကြာနည်းနည်းလေးတန်ရှင်းနေပြည့်နေဆိုတာဟိုမူနှစ်လပြည့်ဆိုရအောင်မူလဲအောင်ဒီလိုကောကြာပါရင်ဒီကောအရင်ကြာပါကြာပါရင်မြန်မာဘာဆန်ပါတယ်ဒါကပကံခိတ်ကလူပါလူနေတာစီမီပြေတော့ဆိုတော့ဟိုကမတရားမလာတော့အဲအဲ့ဒါဒီနာနှစ်နဲ့ပဲပြန်လိုင်းနဲ့တူးချပြီးတော့ချက်ပြန် train ကြည့်ပါ Oh my Sumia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  ဒီကရအဲ့ဒါလိုက်တယ်လို့ထင်တယ်ဒါပေမဲ့တချို့နေရာတွေမှာလေအဲ့လိုစကလုံးတိတ်ပြီးတော့မသေးကွဲတာမျိုးတွေရှိတယ်ပေါ့နော်ဒါက brother တနေ့တစ်ချက်အဲ့လိုကအဲ့လိုပါအဲ့လိုဒီကြိုးစားပြီးဆိုမိရပြက်ခဏစောင့်လိုက်ပါမိဆက်လေးနှိုးမယ်ပေါ့နော်ဘယ်တော့စိတ်တက်ခဲ့ပြီလားဘဝမင်းတို့ပြင်းများတဲ့လူသားရဲ့ဦးများကစစ်တာ Oh my Sumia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  Sumia Oh my Sumia အောင်ချစ်တဲ့နေချက်ထည့်လိုက်ပါဟုတ်ကဲ့
ငါငါကနာချမ်းမြနေလဲမသိငါကနာချမ်းမြနေလဲမသိအနေနဲ့အကောင်ချစ်တယ်လေပေါ့ဘောလီဝုဒ်မှုပူပေါ့နော哎，哥啊，没嘛哩，奶奶哩，奶奶哩，要不录呢啦，没没嘛要不录呢，别笑我。哥啊，没，哥啊，没，哥啊，没，奶奶奶。Oh my Sonia, ah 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 Oh my Sumia, Yali, Nenesway, Oh my Sumia, Oh my Sumia. I'm just so Oh my Sumia.Oh my Sumia, Oh my Sumia. Okay, sound no? Oh my Sumia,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  Oh my Sumia.你的心里要了，记得心里别把，我那记得心里转嘛，心里别把。今天没了，看你的啥路，看你的啥路，然后未来，的心里要住了，的心里我那，那苏梅妈了嘛，三三毛就把的，明白吧嘛 ？OK， 然后你的心里有嘛三毛呢，然后今天他考到苏州，我那你看到然后发呢，如果你了嘛，别把。来了，本来嘛先一点苏来的哈里我那。
Okay, ကျွန်တော်ဒါ recording session တော့ပြီးသွားပါပြီ။ဒါနှစ်ယောက်လုံးနဲ့ပြင်ပြတော့ပါပြီ။ကျွန်တော်တင်စားရဲ့အမစမ်းမစမ်းမဟုတ်ဘူး။မင်းတော့တော့ကြောင်ချင်းလေး။ညီရနဲ့ကြိုက်။နားထောင်နားထောင်နေအရင်တော့ကြာ။သူများတော့မပြောတော့ဘူး။ဆက်ဆက်ချင်းနားထောင်တော့ဘာဖီလင်မှအလောက်ပေါင်းကြည့်။တ냐ဆိုငိုပါငိုမိတယ်။တကယ်တကယ်အမလို့တော့လို့တမင်းလေးလေးတယောက်ကိုလွမ်းလို့လေညညတနာရီခွဲလေးလေးချင်နေတယ်တကယ်ငိုမိတာဒီတချင်းလေးကိုစိုးပြီးလေးချင်နေတယ်လေသူများနားဆင်ရင်တော့ဘယ်လိုနေမလဲတော့မပြောတတ်ပါဘူးငါလည်းအကောင်းဆုံးကြိုးစားပါတယ်ညီမလေးအကောင်းဆုံးကြိုးစားပါတယ်ဝါသနာရှင်နေအဆင်မို့လို့ပေါ့နော်ဟိုတီးခံပြီးနားဆင်ပြီးပါအားပေးပါလို့တောင်းဆိုချင်ပါတယ်ဟုတ်ဒါပိတ်သက်ကိုတောင်းပါတော့နော်ဟုတ်ကဲ့ကျွန်တော်လည်းပြန်တောင်းဆိုပါတယ်အမလို့လေညီတင်တော့အတီးပေးကြပါတော့နော်ဟုတ်ကဲ့ကားလေးရပါနော်ဘောလီဝုဒ်ပုံစံလေးဟင်ဒီပုံစံလေးသွားတာတယ်အဲဒါဒါရောက်ကြည့်ရှုအပိပေးကြပါကျွန်တော်တေချာလေးကြိုးစားတာပါလေဒီထဲမှာလည်းအဲ့လိုမျိုးဘောလီဝုဒ်ဆန်တဲ့တခြင်းပုံစံတွေရိုက်ချက်တွေအဲ့လိုဟိုဘယ်လိုပြောမလဲဝစ်စားဒီဇိုင်းတွေအစားစတင်တွေအစားပေါ့နော်နောက်ပြီးမင်းသမီးကလည်းဒါ ash ဖြစ်ပါတယ်မင်းသားကတော့ကိုမင်းမြတ်ပေါ့နော်အကုန်လုံးကအဲဒီထဲမှာလုံးဝအဲ့လိုမျိုးဟင်ဒီပုံစံလေးသွားရတာပေါ့နော်ဒါဆိုတော့ရည်ရဲရည်ရတဲ့ကာလီယာဖန်စီလေးချစ်စရာကောင်းတယ်နောက်ပြီးတော့ romance လည်းဖြစ်တယ်ကြည့်လိုက်တာလည်းအဲ့လိုမျိုးဟိုဘယ်လိုပြောမလဲ new look ဖြစ်တယ်ပေါ့နော်ဒါမြန်မာပြည်မှာအာဆက်စားချင်းရိုက်တဲ့ဘောလီဝုဒ်ပုံစံအဲကားလို့ပြောလို့ရတယ်ပေါ့နော် okay အဲဆိုရင်ဒါကြောင့်ဒီနေ့တော့ဒီလောက်ပါပဲအလုံးကျေးဇူးတင်ပါတယ်တလားတငယ်ချင်းလေးဘူပါနဲ့ကွာငါတို့ရရှိတော့ငါတိတ်ပိမှာ